ဗျာဒါကြောင့်လဲကျွန်တော်တို့ပေးယူချိတ်ဆက်ရှင်းနောက်ဆိုတာလည်းပဲဒါရှိပါတယ်ခင်ဗျာတန်တင်ပြီတောင်းငါမောလဲပြီးတတာပဲကိုယ်တော်ပုတ်ထုတ်တယ်ခင်ဗျာအောင်ဦးပုတ်ထုတ်ရတယ်ခင်ဗျာကန်ချက်ကလည်းလှပါတယ်ခင်ဗျာမင်းသူကန်လည်းဇေယျရွှေပြည့်ပြန်ရတယ်ခင်ဗျာနံပါတ်9အောင်မျိုးသန်းအောင်မျိုးသန်းဟိုလေကျော်တင်တာပဲညာညာပဲကျော်တင်တာပဲခင်ဗျာခေါင်းတက်ပြန်တော့ခင်ဗျာရာဇာဝန်သိခင်ဗျာရာဇာဝန်သိပြန်ရတယ်ခင်ဗျာရာဇာဝန်သိရတယ်ရာဇာဝန်သိမနက်ကြိုးစားတယ်ခင်ဗျာဇေယျရွှေပြည့်ရာဇာဝန်သိရာဇာဝန်သိယူလိုက်ခင်ဗျာယူရှေ့ချပေးတယ်ဇေယျရွှေပြည့်အသင်းရရှင်းလာတိုက်စစ်မှုလိုက်နေတယ်ခင်ဗျာကျော်ကိုကိုပါခင်ဗျာကျော်ကိုအဲနောက်ကလူတွေတွဲကစားတယ်ခင်ဗျာကံခင်ဗျာဒါပဲလွတ်သွားပြီခင်ဗျာဇေယျရွှေပြည့်အသင်းကကံခွင့်မကြုံသေးဘူးခင်ဗျာနောက်ကိုပြန်ပြေးကျော်ကိုကိုခုတ်တင်သားပေးပြီခင်ဗျာမြောက်နေတယ်ဘိုးသမားမိတယ်ခင်ဗျာအောင်ဦးနေရာယူမှမှာလေခင်ဗျာဇေယျရွှေပြည့်ကအခုဒုတိယပိုင်း45မိနစ်စရတယ်ဆိုတော့နဲ့အောင်လေးယုံမင်းထွန်းနေပြီးတော့မစ္စီပိုပေးတာကိုယ်မမိတယ်ခင်ဗျာဘယ်တော့ငအောင်ညာနဲ့ကန်ပြီးတော့ညောင်ရင်လိုက်တယ်ပဲခင်ဗျာမျိုးမင်းနောက်မှဆိုရင်တယောက်ပဲထားခဲ့တယ်ခင်ဗျာညာပဲအစုံပေးတယ်ခင်ဗျာညောင်ရင်လိုက်တယ်ရတယ်ခင်ဗျာတောင်းငါပေါ့ခင်ဗျာညာတောင်းငါတခါရပြန်ခင်ဗျာဟာကန်တင်လာပြီဝေးလာပါခင်ဗျာကိုသမားကိုသမားစော်မိုးထက်ခင်ဗျာဖမ်းဘယ်လိုဖမ်းမလဲဆိုစဉ်းစားနေတော့မှပဲကြော်ပြီးတော့ထွက်သွားတာပဲခင်ဗျာတခါပြန်ပြီးတော့ဘယ်တောင်းငါမှပြန်ရရင်ခင်ဗျာကန်ချက်ကတော့လှတယ်ခင်ဗျာဒီအတိုင်းကဝင်သွားလိမ့်မယ်ထင်တာခင်ဗျာကိုသမားလည်းတော်ပါလေအဲအနီးပေးတယ်ခင်ဗျအနီးပေးပြီးတော့ခုတ်တင်ထားပေးခင်ဗျမြောက်နေတယ်ခုတ်တင်ပေးဖြတ်တယ်ခင်ဗျဘိုးလုံးမဖြစ်ပါလေခင်ဗျအားသာဝင်တယ်ညမင်းထွန်းပို့ထားတယ်ဘယ်တော်မှန်းနဲ့ထိုးပေါက်ပြီခင်ဗျဇင်မင်းဦးတဲလာပြီခင်ဗျပန်ဒီအေရီယာဆက်ကံမို့ကြိုးစားတယ်ခင်ဗျကံပေါ်ရောင်ယူနေတဲ့တင်းကကံခွင့်ရမှာဖြစ်ပါတယ်တဲထားပြီခင်ဗျကျော်သူရကနေလာပြီမနာတဲ့ကနေလာတဲ့ကွင်းလဲဆောက်ဝိုင်းတွင်ရောက်လာပြီရာဇာဝင်းသိန်းခမညာယုံပို့ထားတယ်နောက်ကတက်လာတဲ့ကျော်ကိုကိုပါခမအစ်စ်လဲလဲဝင်းရောက်ကစားတယ်ကျော်ကိုကိုပါခမဟိုးဘယ်တော်မှပြန်ပို့တယ်ခမဇရာရွှေမြခြေထဲမှာဝေးရလန်းကန်နဲ့ကြိုးစားတယ်ခမလဲထွက်လာတဲ့ရွှေမြသိန်းခြေထဲမှာခမလမ်းပေးထားတယ်ရသေးတယ်ကန်လမ်းပေးဖို့ကြိုးစားတယ်မင်းသူမတင်လာတယ်ခန်းစင်မှုခေါင်းနဲ့တိုက်ပြီးတော့ဖြတ်ထုတ်ထားတယ်ခင်ဗျဇေယျရွှေမြေအသင်းပြန်ရတယ်လူယူထားတယ်ကြော်ယူဖို့ကြိုးစားတယ်ရောင်ယူနေတဲ့အသင်းကလည်းပြန်ဖြတ်ထုတ်ထားတယ်ခင်ဗျထားပြခဲ့တယ်အလေကိုပို့ထားတယ်ခင်ဗျအဲဆောင်ဝင်းသိစီသူတန်းကျော်ကိုကိုမတင်လာလေကဲပိတ်ဆို့တာပဲခင်ဗျကန်ချက်ကတော့ရှန်ထွက်သွားတယ်ခင်ဗျလှလာခင်ဗျไปซ้อပြီးတော့တွင်းอยู่ပို့조사တာပဲခင်ဗျာဟိုးညာပဲยုံပို့တယ်ခင်ဗျာကြံခင်ဗျာဝေးอ่ะလာလာပါပါပါခင်ဗျာဘလို့ကန်လဲဆိုပြန်ပြပါပြီခင်ဗျာဝေးအပေါ်ဘာလဲအောက်ကနေဝင်သွားတယ်ခင်ဗျာဘိုးပါတယ်ခင်ဗျာယုံမင်းထွန်းရဲ့စ조사ပြီးတော့ဖန်တီးထားတဲ့အချက်ပေါ့ခင်ဗျာသူဆိုရင်ရန်ကုန်ယူနေတဲ့တင်းကဇေယျရွှေမြေတင်းကိုနှောက်စားလဲရှိပါတယ်ခင်ဗျာကျွန်တော်မှာရှိကြည်လင်းကနေပြီးတော့ဒုတိယကိုကိုတင်းယူလိုက်နေတယ်မှာဖြစ်ပါတယ်ခင်ဗျာခုချိန်မှာရန်ကုန်ယူနေတဲ့အပြင်လေးရာဇာဝင်းသိန်းစီတူတန်းကိုပေးထားတယ်စီတူတန်းကျော်ကိုကိုချေအောင်ပြတယ်ကျော်ရွှေ조사နေတယ်ခင်ဗျာကျော်ကိုမတင်ရဲရာဇာဝင်းသိန်းစူးစမ်းပါတယ်ခင်ဗျာဇေယျရွှေမြေတင်းရလဲကျော်ကိုလိုက်တယ်ရသေးတယ်ခင်ဗျာဇေယျရွှေမြေကျော်ကိုဆွဲယူလာပြီဆွဲယူလာပြီတတိအရိယာဆက်အော်ကန်ခိုင်းတယ်ခင်ဗျာဘိုးပါတယ်နဲ့ထိပြီးပြန်ထွက်တာခင်ဗျာပိတ်ဆို့တာပဲခင်ဗျာ
မာတင်သားတွေဇေယျရွှေမြေသိန်းအနိကက်စူးစမ်းရခင်ဗျလိုက်ကတ်ထားတယ်ခဏောင်းနဲ့ပေါက်ချပေးထားတယ်ညိုမီထိုးတဲသွားပြီကလည်းမပေးရခင်ဗျပေါ်ကျောင်းယူနိုက်တက်အသင်းကကန်တင်ထားပြီခင်ဗျကိုသမားပုတ်ထုတ်တယ်ကျောင်းယူနိုက်တက်အသင်းနောက်တည်းကန်တင်တယ်ကိုသမားရှုပ်နေတယ်ကိုသမားဇွန်မိုးထက်အန်ကျလာတဲ့ဘောလုံးကိုပါခင်ဗျနောက်ကတည်းကမျိုးမင်းထွန်းပေးထားတယ်မျိုးမင်းထွန်းရလာပြီအမကင်နာတယ်မင်းသူခေါက်တက်ပြီးတော့ဖြတ်ထုတ်ထားတယ်ခင်ဗျဇေယျရွှေမြတ်ရာဇဝင်သိန်းနဲ့တွဲကစားတယ်ခင်ဗျစီသူတန်းနဲ့စီသူတန်းတားလေးကလည်းမပေးတာလေကျော်ကိုကိုစီရောက်ပြီခင်ဗျဇေယျရွှေမြတ်ကျော်ကိုကိုမတင်တာလေကောင်းနေတိုက်တယ်မျိုးမင်းထွန်းစီလမ်းပို့ထားတယ်မျိုးမင်းထွန်းတယ်လာပြီခင်ဗျရောင်ယူနေတဲ့ကမျိုးမင်းထွန်းဒီတော့ဘောခင်ဗျရောင်ယူနေတဲ့အသင်းကစီမှုညှောက်ချထားပေးပြီကိုယ်တော်မပုတ်ထုတ်တယ်အန်ထွက်လာတယ်ဆိုလင်းထွန်းပြန်ပေးထားတယ်အဝေးကလန့်ကန်နေဘိုးပါလေခင်ဗျာသူဆိုရင်ရောင်ယူနေတဲ့အသင်းကဇေယျရွှေမြေအသင်းကို၃ဂိုးဂိုးမရှိနဲ့ဥဆောင်ကစားနိုင်တယ်ပေါ့ခင်ဗျာရန်ကုန်ယူနေတဲ့တင်းကမျိုးမင်းထုံးပါခင်ဗျာမျိုးမင်းထုံးပေါင်ချားနေယူသွားတယ်ခင်ဗျာလှတယ်ခင်ဗျာဟိုးညာဘက်ယူသွားမစ်စီဘိုတန်းပို့တယ်မစ်စီဘိုဝင်းလန်းကနေဂိုးပါတယ်ခင်ဗျာလှတယ်ခင်ဗျာဘိုးသမားဖော်မိုးတက်ကညာအပေါ်တောက်ကိုတွင်းလိုက်နိုင်ပါခင်ဗျာခုချိန်မှာရန်ကုန်ယူနေတဲ့တင်းကလေးကိုဇေယျရွှေမြေတင်းကတော့ဘုံမြရှိသေးပါခင်ဗျာသမားမစ္စီပိုကနေပေါ်သွင်းယူလိုက်နေတာဖြစ်ပါခင်ဗျသူတို့ရောင်ယူနေတဲ့အသင်းကခေါင်းနဲ့ဖြတ်ထုတ်တော့တယ်ပြန်ချလာတယ်ရှုပ်ထွင်းနေတယ်ဇေယျရွှေမြေအသင်းကယူထားတယ်ရသေးတယ်ခင်ဗျကျော်ကိုကိုစူးစမ်းတယ်ခင်ဗျဇေယျရွှေမြေကျော်ကိုကိုကျော်ကိုကိုပဲပြန်ရတယ်ရောင်ယူနေတဲ့အသင်းကကျော်နံပါတ်9ပန်နီတီကိုကျော်နံပါတ်6ကျော်ထဲဦးဇေယျရွှေမြေအသင်းကကံမာဖြစ်ပါတယ်တည်ထားရခင်ဗျရောင်ယူနေတဲ့အသင်းကဂိုးသမားအောင်ဦးဘယ်လိုဖမ်းမလဲဆိုတာကြည့်လို့ရပါခင်ဗျတည်ထားပြီမကိုးပါဘူးခင်ဗျလုံးဝမကိုးပါဘူးခင်ဗျဂိုးအေရီယာပြင်ပကိုကျော်သွားတဲ့အတွက်ဂိုးအခွင့်အရေးတွေဆုံးရှုံးသွားတယ်လို့ဆိုရမှာဖြစ်ပါတယ်။ဇေယျရွှေမြေအသင်းကတော့ဘိုးမရှိသေးဘူးခင်ဗျ။